que a lo me la va no la hemos hecho de a que va a que sí no claro esto va tenga a che venare todo claro bueno me hay cuando hay dos sin que tú hay va a verse pasa o que no puede bueno sí bueno sabe que está bien así no ไม่เอาไปดันเนี่ยเนี่ยตัวส่งลงเลยเนาะแกรู้สึกว่าแล้วอ๋อซีนซาไปบาดเลยไม่เอาปุ๊ดอ้าปุ๊ดบาดเนาะ แล้วโอเวอร์เลยดูสิเนาะอาทิตย์ซาบิบะเนาะโอเคดูสิเนาะซาบิเชนซีซาบิบะแล้วโอเวอร์เลย ウィレバのあっちゃだじゃあウィレバねえ、ぶそいのえ、ここはね、何にそうでそうびろ、てらいげみたいなのけ、わ、ラバじゃ。あっちゃだ。じゃあ ก็เลยตะเกวูจ้ะเวชแหงไงเอาเลยป่ะเนาะตัดป่ะครับดูละป่ะเอ้ยสามิเชนแล้วดูอ่ะเดี๋ยวเราเอาออกเดี๋ยวเราเอาออกโอ้ เออกูสวยเนาะดูได้ป่ะเนี่ยซีนซาไปป่ะเนี่ยได้ๆๆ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 
1 2 1ပဲလာတဲ့အရက်ကမတည်ဘူးရ။ကဲဒီဆိုတော့အချက်စားပစ်ပါနော်။ကဲစားပစ်လိုက်ဒူဝါရတဲ့စားပစ်ချိန်ပါပဲ။ကဲစင်းစားပစ်ပါနော်။အောင်းပါနော်။ဝိုး 1 2 1 1 2 1ဝါမှာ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 ดูว่ามาดูว่ามา
ကဲသဘင်ချိန်မှာတော့ပါသောအောက်ခံနဲ့ဖြစ်တာလည်းညီနည်းနည်းတော့ဟုတ်တယ်ဟုတ်တယ်ရေးရှိမှာဗျဟုတ်တယ်အဲ့ဒါဝင်းကြကြောက်ကြောက်ကြောက်ထက်တန်လားတက်နေတာတဲ့ဟာလာဖောက်တာနော်ကဲတိုင်းအောင်ပါနော်ပွဲရောပါသောအောက်ခံပွဲရောအဓိကတော့အမားဆောင်ပြီးဆော့ရမယ်ပွဲတွေပေါ့နော်ဒီပွဲတွေကတော့ကဲစီးစားပေးပါဦးဟိုကဲသူ့ရွာမှာဗျစီးစားပေးပါဟောနမောရရနာကဲစီးစားပေးတော့ဖိုက်နေချောခဲ့1 2 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 2 over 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 2 overကဲဒီစုံအားဖြင့်စားပေးပါဦးနော်ဟုတ်ပါပြီအားလေးဘယ်လိုလဲဘာလို့ဒီမှာဝေးတယ်ဗျာနော်ကဲဒီစုံ3 2 1 2ပါဗျာဟေးအော်3 3 2 3ပါဗျာအခုဆိုရင်တော့စီးစားပစ်စာတနိုင်ဆိုကြောင်းထုတ်တာတွေ့နေရတယ်နော်ဟေးဟော3 2ပါဗျကဲအတိတ်စားပစ်ပါဟောမာရောစီးအတိတ်လို့ပြရမယ်လို့ပြောတယ်မအားလို့ပြောတယ်ကဲတန်းအောင်ပါနော်ဒီပွဲတွေကတော့ဘာသာအောက်ခံပွဲတွေဖြစ်တာလည်းတကယ်ကိုစိတ်ချရတဲ့အတင်းတွေကတော့အနိုင်ရရှိမှာပဲနော်အုံဒီခွဲရအောင်50တော့အုံဒီခွဲကိုသိမ့်မလွယ်ဘူးဗျကဲစပါကြကဲစပစ်စေးပါလားဟုတ်တယ်ဗျာအားလည်းခိုင်းနေပါဘူး။ကျန်တော့ပြကြည့်။ 3 all ရ။ညညနဲ့ရေးတဲ့တောင်းရှိတယ်ပါ။ဟာ။ဟာ။ဒါတော့ပတ်တာပဲ။ဒါကတော့လုံးတော့။ 3 all ပါလား။သုံးတော့မွေးပြီးတော့ပါပြီเนาะအတိတ်လို့နိုင်သားပါတယ်ကဲစပစ်ချိန်3 over ပဲလက်ခုပဲလေးပွဲကဒီပွဲပြီးမှာပါ
over 3 over ပဲเนาะ4 5 3 over ပဲโอเคซาเป้ชิงมาเลยนะ3 over ไทไซซาเป้3 over เว้ยกูจะตลอดจามเลยกูเนี่ยเอ๊ะเดี๋ยวเต็มอยู่เต็มเลยสว่าเราต้องส่องจ่ะเนาะเข้ามาเนาะโอ้แกดูสวยเนาะ43ป่ะ43ขึ้นตัวไปจ้ะย่ามาอีกแล้วตัดเด็ดตัดเด็ดกูเปียวเว้ยตัดเด็ดไอ้สกายจะไลน์ลุ้นแน่กูอีตองแม่ยิจ่ายกูมาเนี่ยจนเราเนี่ยฉิดเลยแล้วกูเออซาเป้ใช่มาเนาะดูเนื้อนี่สิมาเนาะชื่อสกายแจกไลน์ครับเย็นกว่าแล้วก็มันชิปนี่တော့โค้ด3ပါဗျာชิปนี่တော့เนี่ยชิปนี่เดี๋ยวจะเอาจากไปครับแกกูสวยเนาะอัพเดตซาเป็ดပါဗျာแกกูสวยเนาะซีซาเป็ดပါဗျာบินๆอ่ะแล้วก้าวเลยป่ะเนาะแกกูตัวเนาะ43ว่ะอาทิตย์ครับเนี่ยกูออกอ่ะแหละเนาะไอ้หลุแล้วไม่รู้ป่ะเนาะอาทิตย์ป่วยหมดเลยตุ๊ยาเลยเป็นอะไรเป็นอะไรอะไรวะคุณเลยเจอหนีได้ดูผมเซ็งดูดูยาอยู่บ่ต้องมวยอาทิตย์ตัวไหนนะบาร์เดเออดูสวยเนาะซาเป็ดเชิงโค้ด3ป่ะโค้ด3เอ้ยออกเลยป่ะเนาะกูบอกว่าสีนี้ป่ะเนาะสีนี้ไอ้ปู่อ่ะเนี่ยตะแกงจ้องหมดเออดูสวยเนาะตะไลซูซาเป็ดတယ်ကိုရနော်ပါလာအောင်ကနေနေတော့ပွဲချင်းကြာတယ်ဗျာနော်နှစ်ပတ်ချင်းသွားတို့စားပစ်တို့ဘာလို့မပေါ့ရတော်တော်ကြာသိရှင်မှနိုင်ပါဘူးဘာဘာဘာတို့သွားမှာတော့ကြာတော့တော့ပါဖြစ်တာအဲ့ဒီတော့ပါဖြစ်တာကဲဒါနိုင်သူစားပစ်ပါနော်โค3ป่ะ3ป่ะโอเคโซโล่ครับเฮ้ยโอเคโอ้ก็มาแล้วเนาะคือฝรุปลุบอมีเอาแยกจีนี่แหละชิ้นๆนี่เลยเต็มมาอุจมะอาจารย์ลงมาโอเคตะไนซูซาไปป่ะครับต้องๆมวยอ่ะพี่ตั๋วป่ะพี่พี่ตั๋วเลยป่ะเนาะแกๆๆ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 ๆ
လုံးကန်းပါဗလာတွေကဟိုးဟောပါဗျာဟဲ့ချိန်ဖို့ဟောပါမောက်လိုက်ရမပင်လာရင်ရာယာယူပါခလူကမ်းမနော်ရှင်ပြန်လာကြတယ်နော်
ဘူးအော်ပါဗျဘူးအော်ပါအဲ့ဒါတွေကကိုဘယ်သူမှမခတ်ဘူးတော့ဘယ်သူမှမသိဘူးကိုနော်ကျွန်တော်လည်းမသိဘူးကျွန်တော်လည်းမပြောတတ်ဘူးကဲစားပစ်ချင်းဘူးအော်ပါအာယူပါလေစားပစ်ချင်းဘာကြောင့်ကုလကြီးကိုပဲထိန်လိုက်တော့တာကုလကြီးအတန်လည်းပဲဒီမှာထိန်လိုက်တယ်ယောဟယ်လိုကဲဟယ်လိုဘယ်ရောခေါင်းစုပ်ကြီးနဲ့ပေါ်ပနေနေပါတော့ယာယူပါဘူးအော်ပါပဲစားပစ်ချိန်ပါပဲလားကဲဘူးဆိုရင်တော့တန်းတိုင်းသူစားပစ်ပေါက်တော့တဲ့အတွက်စီးစားပစ်ဥပြောင်းလို့မရှိဘူးကနော်ဥပြောင်းလို့ပြန်သွားပါပြီဟောစီးရဲ့ဖြုတ်ချင်းကတော့တန်းတိုင်းသူဘတ်တလို့ဖြစ်သွားခဲ့ပါတော့ဟယ်လိုအေးပြောခွန်လေဟိုတော့တော့တော့ဦးကျမ်းမပြောသလိုလို့ရရကဲခုဆိုရင်တော့စားပစ်ချင်းအဖြစ်စားပစ်ပါနော်ကိုအော်ပါလေဟေးအဲ့စားပစ်ဖို့ဘယ်လိုလဲဘယ်လိုလဲအဲ့တော့စားပစ်ကတော့တလုံးပေါက်သွားခဲ့တယ်နော်ဖိုက်ဖို့ဖြစ်သွားပါတယ်ကိုဖိုက်ပါလားကဲစီးစားပြပါနော်ဟိုးအော်နေပါနော်ပင်လာတွေဟာအကြံချင်းကြီးကိုပုတ်သွားတာစားပြချိန်ပါပဲနော်ဖိုက်ဖို့ပါအဲ့ဒါစားပြပါအောင်ကောင်းပါလားနော်ကဲစီးစားပြပါလေ။ဟေးကဲစီးစားပြကကောင်းတယ်လို့အဖြစ်ဗင်နာလေးကလည်းတကယ်အမှတ်မပေးရရတော့ဘူးသူသားရုံးတယ်။ဟေး။တော့ဒီရရနော်ထုတ်သွားခဲ့ပါเนาะစစ်ဖို့เนาะတန်းအောင်ပါဗျာเนาะစစ်ဖို့ပါစစ်ဖို့ပါကဲဝဲရတော့အားလုံးပြင်နေတယ်เนาะဆယ်ကျင်းနဲ့စပစ်လက်ရာတွေတကယ်ဦးကောင်းမနေလို့ဆိုရမယ်ဟိုးကောင်းနေကိုအောင်နော်ဟိုးစစ်ပါဖို့စစ်ပါကဲစီးစားပဲပါနော်ဆက်ချင်းစစ်ဖို့ပါน่าจะไข่เข้าดูซิอ่ะมันเข้าป่ะอ๋อเดี๋ยวนี้มาก่อนเนาะไลน์นี่กองเลยไลน์ไม่กองลงขึ้นโอเคสาบิชิมมาเลยพูดสิบาโอเคซิงสาบิมาဖိုးပါတော့တင်ရတယ်အဖြစ်ညာလိုက်ထိုးလို့လည်းအဖြစ်ဘယ်လိုက်ကိုကြောင်းလို့ပြည့်နေတယ်အာယူပါ
ောင်းဖန်းနေရတော့ကိုအောင်တကယ်ကောင်းမလဲเนาะကိုစစ်ပါဗျာအဲတန်းလိုက်ဆိုစပစ်ပြောင်းဖို့ရတယ်เนาะဖို့ပါဗျာအထစ်ဆက်ပဲပါဘုစ်ဘောဖိုင်တာနှစ်ပေါက်ဘုစ်ပါခရရနေကင်ပြီးတော့တင်ပေးနေတာတွေ့နေရတယ်အဲ့ဒါကတော့တိုင်းအောင်ခေါ်ပြီးအားနည်းနည်းမြင်နေတယ်လို့ပြောတော့စာပြပြောင်းထုတ်ယူရနော်
ကဲစားပစ်ချိန်ပါဗျာနော်โอ้အားရစားပစ်ကတော့ပိုက်ပိုးသွားခဲ့ပြီနော်ကဲဒီစားပစ်အဲ့ဒါကိုပေါက်လာဆိုတော့ကျွန်တော်စောင့်ကြည့်ရမယ်โอ้กระไรซูไปออกมาปองเนี่ยเสร็จแล้วก็ตะเกียบโตๆยาดออกไปเนาะเออมาทําไปแล้วดิเอาดีแล้วซะเดี๋ยวกันแล้วนะโอเคป่วยก็ตาซ้ําออกคันป่วยผิดตาเนี่ยนี่ကိုယ်ကြာမြင့်တယ်ရတော့တကယ်ကိုကဲဒီကနေ့အထစ်စာပြင်းနဲ့ပြန်လဲစတင်ပါလေးပါလေကဲခုဆိုရင်တော့စီးစားပြပါလားလေးကဲ5 7မှာကဲခုဆိုရင်တော့57ပါဗျာ57ပါဗျာစီးစားပြပါဗျာနော်โอเคခုဆိုရင်တော့စားပြချိန် 75 စားပြပါဗျာโอ้ကိုပေါက်သွားတဲ့အတွက်ခုဆိုရင်တော့8 7 8 5 8 5ပါ8 5ရတော့ကဲဒီလိုတော့ဝယ်ရတော့ပြန်လဲစက်ကျင်ပါရတော့အထက်စားပြပါလားဟုတ်ပါတယ်ကဲဒီလိုတော့စီးစားပြပါကဲဘယ်လာတယ်ကောင်းသွားကြည့်ရအောင်ပုတ်ပြီးတော့ကျွန်တော်ပြန်ရုပ်ပါဘိုက်နဲ့ချိန်တော့နော်6 8ဖြစ်တော့ရစီးစားပြပါနော်ဝယ်ရတော့တကယ်ချိန်ကောင်းလာပါဘယ်လာတယ်နှလုံးစတိုက်ပါလာတဲ့အတွက်အခုဆိုရင်တော့7 8ဖြစ်တော့ပါကြာအဲ့ဒါတည်းရတော့အင်းကြီးကျုပ်နေရတော့87မှာဒီဆိုတော့အဖြစ်စားပြပါကလာလေ97ဖြစ်သွားခဲ့ကြနော်ဘာဒီအချင်းမတော့ဘူးဘာဒီမတမာကဲ97ပါပြန်လဲစတင်ပါတော့ပွဲရတော့အချစ်စပ်ပါတော့ဟောပါဗျာတီးခွဲပုတ်သွားတယ်စပ်ပြီ7 9ပါလေโอ้97มา97มาตะเกียบเป็ดชิ้นนี่โหรไล่กินในเนี่ยไล่ปอโหรย่องตีนไปเลยครับ
ये गुस्से नो आचे साबे बा ดาดุติยาปวยบาตะวะปวยอาติโนไหนนะบาเนี่ยเออเกกุโซยเนาะซาเปเชยเลเวลเต็มมาเปียอ๋อมาเนาะตะไรโซ
ये तो सुनो अनाई सू काबे बा ना मारे गा ना पुआ ने सिंह जी आ ये ठी रहा है ना कौन बाजी ना वो तू रो अच्छी ना डियाउट चांस दिखा रहा ये फ़ाइल मार दिया ना कहीं लीजिए या भाई ना नहीं आउट सेट नहीं चाहिए या भाई จ้าอเลบมาจ้าอเลบมาโอ้เนี่ยโหตัวเลยเปียเนาะเอ้ยบาเรด่ายกดทูวะเอ้ยวิซุยเนาะอะไรซาไปบา เดี๋ยวสั่นไปเลยครับนี่นะเอาบอกมาเลยว่ามาโดนใจด้วยเดี๋ยวนี้ที่เราได้ใจเนี่ยก็ตัวเราจะรู้มาพูดไหนกันจ้าเล่นไม่ไหวเฮ้ยมา เกิดสุดเนาะอาทิตย์ทราบไปว่าเนี่ยไนซูโอ้มาแล้วจ้าอันเล็บมาเกิดสุดเนาะสิ่งทราบไปเปลี่ยนทูมาแล้วเนาะโอ้ไนซูเกิดสุด ต้องเช่าเสร็จแล้วเนาะแกกูสวยเนาะอาทิตย์ตัดไปก่อนเนาะแกกูสวยเนาะจ้ำอะไรไปหมดสีตัดไปก่อนเนาะตามยาสีบ้านเนาะ เลเวอร์ออตัวเก่งอยู่แล้วเก่ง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 เลเวอร์ออตัวเก่
ဘောလုံးမြိုင်ကတော့တမတ်အသာနဲ့ဥဆောင်သွားတယ်လို့ပြောတတ်လာခဲ့ရနော်တွဲအနေပင်ဖြစ်သွားပါကြတယ်တွဲအနေပင်ပါဘွေရတော့တကယ်ကိုဘူးမပို့ပြီးတော့နိုင်ဆိုင်လာခဲ့ရနော်ဘယ်အောင်တရိုက်ဆိုးဆယ်ကြီးနေရာတစ်ဆင့်အမှတ်ကိုတော့တောက်လျှောက်လိုက်လာခဲ့နိုင်ခဲ့ရနော်ကျေးဇူးဆိုရင်တော့ပြန်လေစတင်အောင်ဖြစ်တဲ့အတွက်စီးစားပြီးတွဲအသေးပေးပါမယ်ပြီးပြပြီးပြသမီးတယ်ကမော်လမဲတော့ဆယ်ကြီးတွေတောက်တောက်တက်လာတယ်။ဒီနေ့ပါတော့ဘာမှမဆိုဖြစ်သွားနိုင်ရဲ့စီးသားပွဲတွေဖြစ်လာတဲ့နေ့။ဒီကတော့ဆယ်ကြီးအားလုံးရမနေဆဲတာပါ။ကဲဦးကောင်းပါ။ဟ
လိုက်တင်တဲ့ချင်းတော့မင်းသားနေဝိုင်းအပေးရရေတော့ကိုးသားရုံးကန်နေရတွေ့နေရတယ်နော်ဒေဗင်ဟုတ်ပါဗျာဒီလိုဆိုတော့သာမစ်ချေဆိုတော့စီးစားပြပါနော်ဟုတ်အလဲပဲပါဒီလိုဆိုတော့လဲပါဟုတ်ပါနော်အလဲပဲဟုတ်ပါဗျာအထက်စားပြပါတောင်းပါဘာဖွေရတော့အားလုံးသိမြင်ခဲ့တဲ့အတိုင်းပါပဲเนาะဒီမှတ်တာနဲ့ဥဆောင်ကစားခဲ့တယ်လို့ခုဆိုရင်တော့ကိုအောင်တို့ကလည်းမှတ်တာနဲ့ပြန်လဲဥဆောင်ကစားထားတာပဲဘယ်မှာလဲပြန်လိုက်ရကိုယ်တော်ဘာနဲ့ဆက်ရမယ်ဆွေးရတယ်နော်။ကဲ။အားလိုက်သူစားပြပါချေ။ကဲ။ဒီဆိုရင်တော့အထစ်စားပြပြန်လည်ရရှိခဲ့ရ။ဟောဖန်လာလေနော်။ကဲဦးစီးလိုက်ကြည့်ရချင်းတော့ဘောကမကြည့်တဲ့အတွက်ဘယ်လာနေကြောင်ပြီးတော့မမိခဲ့ဘူးဟိုးလဲပါဟုတ်ပါကဲလဲပဲเดี๋ยวมาที่เลยนะนี่ครับเชิญมาครับได้ครับนี่ครับเชิญครับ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 အံပလေးကောင်ထိုးရတော့နော်ဘယ်လိုလဲဟိုမှာဒီတော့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 ဟိုတရားဟိုဒီတော့ဒီတော့ဆက်ကြောက်လို့ပြောတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟာဘာလဲဟိုပေးခေါ်ပြန်ဟာတော့အားနာပါဘာလဲကဲဒီဆိုရင်တော့စတင်ပါမယ်နော်စီးစပြပါမယ်ဟုတ်အလဲပေးပါမယ်ဒီလေတော့ဝေးကြပါလေနော်ဒီလိုသာတော့ကောင်းတယ်ဗျာစင်ရလဲကြောက်ပြကောင်းလို့စင်ရစင်ရလဲတကယ်ကိုအမှတ်မရနိုင်ခဲ့တဲ့ပုံကိုပြန်ခေတယ်လို့ပြောရမယ်လဲပဲဟုတ်ပါအလဲပါဟုတ်ပါဟောကောင်းပါဟုတ်လဲပဲပါလားကဲစီးစားပြပါလားစားပြစီးလဲပဲဟုတ်ပါပဲကဲဖွဲရတော့ဇက်ရှင်ရတော့တကယ်ကိုမြင်လာခဲ့ရနော်ဟောမှာတော့ဒါလိုက်ကိုတောင်းပါ
ပြန်စပါကြတော့သင်းစားပေးပါတယ်ဟုတ်အလဲပေးပါလေဘယ်ဟုတ်ပါဗျအထက်စားပြပါဒါရစ်မအောင်ပါနော်တနိုက်ဆိုကဲခုဆိုတော့စားပြချိန်ပါဗျာဟုတ်အလဲဘယ်မှာစားပြပါဟိုးကျင်လာတယ်တကယ်ကိုကြောက်ဖို့တော့ကောင်းနေတယ်နော်တော်တော်ကြီးကိုပါလာတယ်ကချင်းမော်ကဲဒီလုံးတာဘယ်နာနေမရှိခဲ့မယ်ဆိုရင်တော့အားလိုက်ဆိုမိမှာကျိန်းနေပြီနော်ဟောသာပဲချိန်ပါကဲဒီဆိုတော့အားလိုက်ဆိုသာပဲပါအခုဆိုရင်တော့အဖြစ်စားပေးပါဦး။ဟေးဟုတ်ဖြစ်သွားပြီပါနော်။အဖြစ်စားပေးတာတော့ပေါက်သွားနေတယ်ဗျ။ဟေးပေါက်ပါလား။အခုဖြစ်သွားနိုင်တဲ့ပွဲတွေပါ။
来 ，over。耶，加 over 呗。down over 呗。掉他一刀一刀了，一刀一刀完了，一刀一刀完了。哎，三比七。哦，不好，没比呀，那我们输。来吧，战马。我再来输了呗，四连败。老铁，咱们太阳多给点，来呗，战马。哦，声音稍微快速吧。哎，我说呢，阿杰，稍微吧。哦，没声音。给水弄带好嘛，然后别把鱼那里都打平了。给咱三百元喽，来呗，这样吧，先三百吧。在哪里？给我搞嘛，搞。OK， 你说呢？三百钱，阿七三百吧。好嘛，哦，再来输了。来吧，这样吗？这个我低价的输完了。来吧，这样嘛，先三百吧。哦。哎，哈哈哈！哎，这里，这边那个大妈嘞，一路过来了，把一米五了，厉害！来呗，来吧，欧巴。这个家庭，三比三，咱那时候标出来多少年？我说进来吧。哎，我说呢，来呗，好吧，来呗。耶！好嘛，来声音。来呗，好吧呗。哎，不错喽，咱来出三百吧。来吧，好吧呗。来呗，好吧，妹妹。来吧，哦，来呗，好吧，妹妹。给我水诺，阿七，大杯吧。对，11 kick
အချစ်စပစ်ပါเนาะအချစ်တို့လုံးတုံးပါလေအချစ်တို့နိုင်တာပါလေ11 7မှတ်ပါလေเนาะ11တွဲပါလေအချစ်စပစ်ပိုက်တူပါလေဟေးခဏစစပစ်ပါโอ้တောင်းပါเนาะကိုရတော့56မိနစ်နဲ့စက္ကန့်50ချီပါเนาะ56တွဲ11မှာကဲအခုဆိုရင်တော့အထက်စာပဲပြန်လဲရရှိတယ်เนาะတွဲ11မှာဟုတ်11မှာကဲအခုဆိုရင်တော့ဟုတ်11မှာကျေးဇူးတင်ပါတယ်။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 ကျေးဇူးတင်ပါတယ်
ွားတွေ့ပါတော့ဒါနဲ့ကုသင်းတွေခေါင်းကုသင်းတွေတော်တော်ကောင်းတယ်ဆိုတော့ဆင်းရဲတွေ့ခြင်းတွေအရယ်အားပါတိကျတယ်ဒါနဲ့ပတ်ဝန်းခေါင်းတောက်တွေရတယ်တကယ်ကိုတိကျတယ်လို့ပြောရမှာအဲဒီဆိုရင်တော့အချစ်စပစ်ပြန်လဲစတင်ပါရနော်အော်ခန်းသားပြီဗျာဟိုးဒီဆိုတော့ကြေးရနော်အားလုံးပဲနှစ်ပွဲလုံးကတော့အားတစ်လို့အနိုင်ရရှိသွားခဲ့ပြီဗျာနော်အားလုံးပဲတကယ်ကိုဝေးသွားခဲ့အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ပေးလေးလဲ like and share လေးနဲ့ကူညီပေးကြပါအောင်ညီကိုတို့နော်အားလုံးပဲကိုယ်ရဲ့ like တစ် like ချင်းစီ share တစ်ခုချင်းစီကကျွန်တော်တို့အတွက်အားတွေပါဟုတ်ပါတယ်ကျွန်တော်ရဲ့ပေးကိုအတိအကျ support ပေးရစပွန်ဆာပေးရတော့ယူဘက်ပါလို့နော်အားလုံးပဲကျေးဇူးများကြီးတင်ပါတယ်နောက်တစ်ကျွန်တော်တို့ကပ်ဘလူးတုတ်တလက်ခုပဲလေးကြံချောင်းစိုးတီပွဲလေးတွေထပ်မံအားပေးကြပါအောင်ညီကိုတို့နော်အားလုံးပဲကျေးဇူးများကြီးတင်ပါတယ်ပြန်ပါဦးပြလိုက်ပါ